linear dependency ကိုပြန်ကြည့်အောင်เนาะ linearly dependent and dependent ပေါ့เนาะအခုကတော့ပြခဲ့တဲ့ quiz လေးရဲ့ဟာပဲเนาะအဲ့တော့ဒီမှာဆိုရင် vector v2 ရှိမယ်ဒီမှာဆိုရင် vector v3 ရှိမယ်အဲ့တော့ linearly dependent ဆိုတာပါလဲဒါကိုတစ်ချက်လေးလာကြည့်အောင်เนาะအဲ့တော့ကြည့်လိုက်ရင် v2 နဲ့ v3 ကအချိုးကျနေပါတယ်အချိုးကျတော့ဘယ်လိုအချိုးကျလဲဆိုတော့ full vector v2 equal to vector v3 နဲ့ညီနေပါတယ်ဟုတ်တယ်เนาะvector v2 ကို full နဲ့မြောက်ရင် vector v3 ရလေအဲ့တော့ဒီလိုမျိုးအချိုးကျနေမယ်เนาะဒီ vector ကိုเนาะ vector v3 ကို vector v2 ကိုနော် full နဲ့မြောက်ပြီးတော့ရလာမယ်ဆိုလို့ရှိရင်ဒါမျိုးကို linear dependent vector တွေလို့ခေါ်ပါတယ်။နော်အဲ့လိုမညီဘူးဥပမာဒီ v1 နဲ့ဆိုရင်မညီဘူးဗျာ v1 နဲ့ဆိုရင်မညီဘူးအမှာရှေ့ကscalar ကတော့တစ်ခုခုပဲထားတော့ x v2 equal to vector v1 မညီဘူးလေနော်မညီဘူးဆိုရင်ဒါဆိုရင်independent vector တွေလို့ခေါ်ပါတယ် linearly independent vector တွေလို့ခေါ်ပါတယ်။အဲ့တော့ရေးလိုက်မယ်စာနဲ့သူကlinearly သူက dependent dependent vector တွေလို့ခေါ်ပါတယ်သူเนาะသူ့ကိုကြတော့ linearly independent vector တွေလို့ခေါ်ပါတယ် linearly independent vector တွေလို့ခေါ်ပါတယ်เนาะအဲ့တော့ရှေ့သင်ခန်းစာဟာကိုပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ဟိုမှာ vector v2 နဲ့ v3 are linearly dependent set dependent set ပေါ့နော် set နော်ဟုတ်ပြီအဲ့ဒါဆို vector v1 နဲ့ v2 ကြတော့ရောအဲ့တော့ v1 နဲ့နော် v1 နဲ့ v2 ကြတော့ independent set နော် independent set ချိန်မှာ linearly တွေကျွန်တော်ခြံခဲ့တယ်เนาะအဲ့တော့စာရေးရတာဟိုဖြစ်မှာဆိုလို့အဲ့တော့ vector v1 နဲ့ v3 နဲ့ဆိုရင်ရောဘာဖြစ်မှာလဲမိတ်ဆွေတို့ဖြည့်ကြည့်ပါနဲ့ v3 ဆိုရင်ဖြည့်ကို comment မှာကျွန်တော်သိချင်ပါတယ်เนาะ v1 ဆိုတော့ဒါပဲပေါ့เนาะ okay တကယ်တော့ကျွန်တော် linear algebra မှာဆိုရင်တော့ algebra ဘက်မှာဆိုရင်တော့linearly vector set တစ်ခုကเนาะ vector တွေပါတဲ့ set တစ်ခုက linearly dependent လား independent လားသိချင်လို့ရှိရင် determinant ကိုသုံးပြီးတော့ကျွန်တော်တို့က dependent လား independent လားဆိုတော့เนาะ linearly dependent လား independent လားဆိုတော့ကျွန်တော်တို့သိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့တော့ linear algebra class မဟုတ်ဘူးကျွန်တော်တို့ machine learning နဲ့ AI ဘက်ကိုကျွန်တော်တို့သွားမှာဆိုတော့အဲ့အကြောင်းကိုဆွေးနွေးတော့မိတ်ဆွေတို့ဆက်လေ့လာခြင်း linear algebra မှာလေ့လာလို့ရပါတယ် okay ကျေးဇူးတင်ပါတယ်အဖြေကို comment မှာရေးပေးခဲ့ပါ thank you ပါ